ပကိုးတိုင်းဒေသကြီးတာယာဝတီခရိုင်မင်းလာမြို့နယ်တွင်84ကျိန်မြောက်သုံးမြို့နယ်ဝိနည်းယဓမ္မနှုတ်ကစာမေးပွဲတွင်ဖြေသူအောင်မြင်ခဲ့သည့်ယဟန်သာမဏေမြတ်အားဂုံပြုစုချီးမြှင့်ခြင်းအခမ်းအနားကိုဖေဖော်ဝါရီလ18ရက်နေ့လယ်တနာရီချိန်ကမြို့နယ်ဓမ္မယုံ၌ကျင်းပပြုလုပ်ခဲ့ပါသည်စုချီးမြှင့်ခြင်းအခမ်းအနားကိုနမောတတ္တသုံးညရုပ်စုဖွင့်လှစ်ပြီးဝိနည်းယဓမ္မနှုတ်ကအဖွဲ့ဩဝါဒဆရာတော်ဦးဥက္ကရထံငါးပါးသီလခံယူစောင့်တည်၍ဩဝါဒစကားများမိန့်ကြားတော်မူခဲ့ပါသည်ဝိနည်းယဓမ္မနှုတ်ကအဖွဲ့အကျိုးတော်ဆောင်ဥက္ကရဦးဝင်းမြင့်ကသာသနာ့ဆိုင်ရာကိစ္စရပ်များကိုရှောက်ထားတင်ပြပြီးဝိနည်းယဓမ္မနှုတ်ကအဖွဲ့ဩဝါဒဆရာများကိုလှူဝဲပစ္စည်းများနှင့်ငွေများစက္ကပ်လှူဒန်းခဲ့ပြီးရည်သက်သွင်းချအမြတမ်းပေးဝေခဲ့ပါတယ်အဲ့ဒီနောက်မှာတော့မင်းလာမိုးညိုအုပ်ဖို့တုံးမြို့နယ်ဂိုင်းပေါင်းဆောင်ဝိနည်းဓမ္မနှုတ်ကစာမေးပွဲတွင်အချီတန်းပထမလတန်းပထမငယ်တန်းခမူလာတန်းကမူလာတန်းတို့၌ယဟန်သာမဏေ103ပါးဝင်ရောက်ဖြည့်ဆူခဲ့ရာစာမေးပွဲအောင်မြင်ခဲ့သောပထမကျော်ယဟန်သာမဏေ5ပါးပထမဒုတိယတတိယ17ပါးအပါအဝင်ယဟန်သာမဏေစုစုပေါင်း68ပါးတို့ဟာဝိနည်းဓမ္မနှုတ်ကအဖွဲ့အကျိုးတော်ဆောင်အဖွဲ့နှင့်အလူရှင်များကအောင်စုလက်မှတ်နှင့်စုဝေများဝတ္ထုလူဝဲပစ္စည်းအသီးသီးကိုချီးမြှင့်ဆက်ကပ်လှူဒန်းပေးခဲ့ကြပါတယ်အဲ့ဒီ84ကျင်းမြောက်သုံးမြို့နယ်ဂိုင်းမောင်းသုံးဝိနည်းနှုတ်ကဓမ္မစာမေးပွဲကို2023ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှ19ရက်နေ့ထိ6ရက်ကြာမြို့နယ်ဓမ္မယုံ၌ကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ကျွန်တော်ပေါ့ဆမင်းလာပါ